ဦးစင်းမာဆရာဆရာဆရာတပည့်နေရာမှာဘောဘောဝါလော်နေတပွဲ2000ကျေအားရတပွဲတောင်းစီရတပွဲဝဝန်ဂျူဝန်ကြတာဒါတတရပွဲမအူးစင်းကနိုင်တဲ့လူဝမ်းခံမယ်နိုင်တဲ့လူဝမ်းခံမယ်ဦးစင်းကဘွလဲမဲချစ်စိုးရဲ့ကိုဝေးကိုလာခဲ့ကြိုက်ချင်းတော်တယ်နော်လာမလာမလာမထွက်ပြေးနေတယ်နော်လာမပြောပြနော်လာမပြောပြနော်ခေါင်းရည်နေမနဲ့ကားနဲ့စီးလာမှာမန္တလေးကိုလာကြူပေးပါခေါင်းရည်နေမနဲ့ကားစီးလာမယ်မန္တလေးကိုရောက်မယ်နော်မန်းလေးကိုလာကြိုပေးပါကြားလာချစ်တုံးကြီးတက်ကိုပါလိုက်ပါအဲ့ဒီချစ်လိုက်ကောင်းနေကိုကြီးကိုမောင်ကြီးကျွန်တော်အားကျွန်တော်နားမလည်ဘူးကြာလုတ်တက်ဘူးအားကြီးဒီလိုနော်ကျွန်တော်မလုတ်တက်လို့ပ
ဘောဘောဥစဉ်ဘာလို့နေလဲဥစဉ်ဘာလို့နေရလဲချစ်သုံးကြီးဘာလို့နေရလဲကြောက်မှာပဲလားသုံးရတယ်မဟုတ်ပါဘူးအဲ့လိုမဟုတ်ပါဘူးစတိုးရလို့ပြောတော့စတိုးရလို့ပြောရင်းနေကိုဆွသွားတယ်ဘယ်မှမသိဘူးအဲ့လိုမပြောပါနဲ့စတိုးရလို့ပြောတော့ရင်းနေကိုဆွဆွသွားတယ်ဂျူးဆိုင်ပါတယ်ဂျူးဆိုင်ပါတယ်ဂျူးရဆိုင်တယ်အေးရထားတယ်အလေးရထားတယ lama lama တွေ့မယ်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 မလိုက်မလိုက်လွယ်ခိုင်းလို့ဘောစီဘောစီလွယ်ခိုင်းလို့နေရတာညီလေးတို့ညီတာအနီးရောဆရာတော်ကြီးရောတို့ညီတာဆရာတော်ကြီးရောအဲဆရာတော်ကြီးရောတို့ညီဆရာနဲ့ညင်းတယ်တပည့်လည်းညင်းတယ်အမအဲ့မချင်မြောင်ညင်းတဲ့နဲ့ညောင်တွေ့နေပြီပဲဟုတ်တယ်တော်ညင်းတဲ့တာနေရောyou
မရဘူးတပိတော့ခုနှစ်နှစ်မနေ့ထွက်လာမှာနော်ဘာကြိုးပေးဦးเจ้าเสียชิ้นไล่กองนี่บาเด้ชิโตยนี่ตะเกลอมาอู้ซูเลยชิโตยมาอู้ซูเลยอกูอกูหลุดไหลเลยจ๋าเลยว้าวเลยพ่อครับป่าละล่ะจุดเลยนี่ไม่เปียวอ่ะพ่อครับป่าพี่哎呦这碰不见เจ้าเสียซาเบียเบไลน์ตรอตั๋วเลยซีโร่นี่
寿司。那寿司。那寿司。你哪有不拉住？李泽东。李泽东。啊，看哪里呢？我那都读过了。李泽东。不能再写了。不能再看。不能再看。不能接了，不能接了。别哭啊，搞来了。你当干嘛乱了？好，你来接，你妈的。啊。不贵呀，来嘛，不就乱了，乱了，好点了。冇冇，没啥，我没嘞，我没喽，我没喽，我没交喽。我这个都不记得白毛，啊，底下边好，但是家里干了嘞，冇家里干了哦。啊啦，我李老干过，李老干的，狗狗，天天遛猫。啊，我哩要大姨，李老干，见过没啦？见过。这个说的你啊，我代理了自己，我都。我都说了是的，这个没定。我去干嘛去？你跟人家？啊，别闹嘞！谁来吧？啊，这是张小乐。这样子都能给你。不在，干来的。是啦。你上面出来，哪里地方地闹的？好好，好。哎。他路在路呢，他们哪路来来嘛？路路里见到路，都往前走。不要过去。那边是吧？这个是内山嘛啦，稍微过一下，出去。没少，内山。木龙。啊，木龙嘛。啊，这下船你来呗。你不会打那个。那得给拉到手，这拿了不要的。不拉了。那拿的都得有的了，我阿天。你呢？就是。到底是收多少来着？嗯，不是这么收的。没拿的，没拿的，这东西没的，不行。那一会儿再拿回来，不收了。这找哪个 ？OK。哦，哎，那哪个门？今天面露给我嘞。好个好个，过来吧。碰到没？碰到没？过来。来嘛，我不在。你妈的！上来，别看你来写的。我也是上来，我这里写的。不在乎啊，不在乎啊，就拿着露干嘛？马上。别在话你。哎，大家来！哎，是不是？大家面笑别了。